အားလုံးပဲမင်္ဂလာပါရှင်ဆိုတော့ MindTreasure 5 daily page ကနေပြီးတော့မှဒီနေ့ပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဆိုတော့ဒီကနေ့ဖူ MindTreasure ကနေပြီးတော့မှထပ်ပြီးတော့ဝင်မြပေးခြင်းတဲ့အကြောင်းအရာလေးကတော့အခုဆိုလို့ရှိရင်ဖူတို့မိုးရာသီလည်းရောက်လာပြီရာသီဥတုတွေကလည်းဆိုတဲ့ time ပိုင်းနဲ့ပြီးတော့မှမိုးရွာတဲ့အချိန်မှာဖူတို့ English လို့မိုးရွာတာကို English လို့ဘယ်လိုပြောကြမလဲမိုးဖွဲလေးရွာတာကိုဘယ်လိုပြောလို့ရလဲမိုးကြီးတာကို English လို့ဘယ်လိုပြောလို့ရလဲပြီးလို့ရှိရင်မိုးကိုအဲ့လိုမျိုးပေါ့နော်နည်းနည်းလေးပဲအဲ့လိုမျိုးရွာတာလေးမိုးဖွဲလေးတွေကိုဘယ်လိုပြောမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီကနေ့ MindTreasure ကနေပြီးတော့မှဝေမျှပေးမှာဖြစ်တဲ့အတွက်အဆုံးထိလိုက်ပြီးတော့မှကြည့်ပေးဖို့အတွက်တိုက်တွန်းချင်ပါတယ်เนาะဒါဆိုလို့ရှိရင်စလိုက်အောင်Okay ဒါဆိုလို့ရှိရင်ပထမဦးဆုံးတစ်လုံးအနေနဲ့ it's sprinkling S P R I N K L I N G sprinkling ရဲ့အဓိပ္ပာယ်ကတော့ဖြန်းတာဖြူးတာကိုပြောတာဖြစ်ပါတယ်ဒါဆိုလို့ရှိရင်မိုးကနည်းနည်းလေးပဲရွာတယ်အဲ့လိုမျိုးတဲတဲလေးပဲရဲရဲလေးပဲနည်းနည်းလေးပဲရွာတယ်လို့ပြောချင်တာဖြစ်ပါတယ် it's sprinkling မိုးဖြန်းရုံလောက်ကလေးပဲနည်းနည်းလေးပဲရွာတယ်လို့ပြောတာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်နောက်တစ်ခုကြည့်လိုက်အောင် it's drizzling very light rain မိုးအရန်ရွာတာမဟုတ်ဘူး normal ပုံမှန်နည်းနည်းလေးပဲရွာတာကိုပဲပြောတာဖြစ်ပါတယ်ခုနက sprinkling ကတော့ဖြန်းရုံလောက်ကလေးပဲမြေကြီးတွေမြေမုံလေးတွေမြေတင်းနဲ့ထွက်သွားအောင်နည်းနည်းလေးပဲဆိုရုံလောက်ကလေးပဲဖြန်းရုံရောက်လေးပဲရွာတာကို sprinkling လို့ပြောတယ်အခု drizzling ကတော့ sprinkling ထက်နည်းနည်းလေးများတယ်ဒါပေမဲ့ပုံမှန်ရွာတဲ့မိုးလောက်လည်းမများပါဘူးဒီလိုမျိုးဆိုလို့ရှိရင်ဖူတို့က it's drizzling လို့သုံးပါတယ်နောက်တစ်ခုအတူတူထပ်ပြီးကြည့်လိုက်အောင် it's raining ကတော့ဒါလူတိုင်းသုံးဖူးနေကြစကားလုံးဖြစ်မှာပါပုံမှန်ရွာတဲ့မိုးကို it's raining မိုးရွာနေတယ်လို့ပြောတာဖြစ်ပါတယ် it's raining it's a normal rain ပုံမှန်ရွာတဲ့မိုးကိုပြောတာဖြစ်ပါတယ် okay နောက်တစ်ခု it's pouring ဆိုလောင်းထည့်လိုက်ပြီးလောင်းချလိုက်ပြီးတွန်းချလိုက်ပြီးအဲ့လိုပုံစံမျိုးဖြစ်တာဖြစ်တဲ့အတွက်သူကတော့ heavy rain မိုးကြီးတာကိုပြောတာဖြစ်ပါတယ်မိုးကြီးတယ်ခုနက normal rain ပုံမှန်ထက်ပိုပြီးကြီးအောင်ရွာတဲ့မိုးကို it's pouring မိုးကြီးရယ်မိုးကြီးရွာနေတယ်လို့ပြောတာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်နောက်တစ်ခု it's bucketing down ဆိုတာတော့ bucket ဆိုတော့ဘုံအကြီးနဲ့လောင်းချတယ်လို့ပြောရတာဆိုတော့ခုနကမိုးကြီးရဲဆိုတာထက်ပိုပြီးတော့မှကြီးတယ်ပိုပြီးတော့မှ very heavy rain အရန်မိုးကြီးတယ်မိုးတဲထန်စွာရွာတာကိုဖူးတော့ it's bucketing down လို့ပြောပါတယ်မိုးအကြီးရွာနေတယ်မိုးအရန်ကြီးနေတယ်လို့ပြောတာဖြစ်ပါတယ်Okay ဒါဆိုလို့ရှိရင်ဖူနောက်ဆုံးတစ်ခုအနေနဲ့မိုးရွာခြင်းနဲ့ပတ်သက်ပြီးတော့မှသုံးတဲ့ idioms လေးတစ်ခုပေါ့နော်မိုးအရန်ကြီးနေတယ်ဆိုတာကိုဘယ်လို idiom မျိုးသုံးလို့ရလဲဆိုတာလေးကိုဖူပြောပြပေးချင်ပါတယ်ဒီတော့အရန်မိုးရွာနေတယ် very heavy rain မိုးအရန်ကြီးနေတယ်ဆိုတာမျိုးကိုဘယ်လိုပြောလဲဆိုလို့ရှိရင် it's raining cat and dog okay ဒါဆိုလို့ရှိရင် it's raining cat and dogဒီလိုမျိုးပြောရဲဆိုလို့ရှိရင်ဒါမိုးကြီးရွာနေတယ်လို့ပြောချင်တာဖြစ်ပါတယ်။ကဲဒီတော့ဒီကနေ့ဖူးတို့မိုးရွာခြင်းနဲ့ပတ်သက်တဲ့၃နိုင်တဲ့ sentence လေးတွေကိုဖူးကပြောပြပေးသွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမိုးရာသီမှာအားလုံးအတွက်အကျိုးရှိမဲ့ဟာလေးဖြစ်မယ်လို့ဖူးကတော့ယုံကြည်ပါတယ်။ဆိုတော့နောက်ဗီဒီယိုတွေကြားလို့ရှိရင်လည်း MindTreasure ကနေပြီးတော့အားလုံးအတွက်အကျိုးရှိရဲ့သင်ခန်းစာတွေကိုအတူတူလေ့လာကြအောင်မယ် sharing တွေလုပ်ပြီးအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ထပ်ပြီးတော့မှနောက်ဗီဒီယိုတွေကြားလို့ရှိရင်ထပ်တွေ့ကြပါမယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီဗီဒီယိုလေးကအားလုံးအတွက်အကျိုးရှိရဆိုလို့ရှိရင် like and share လေးလုပ်ပေးဖို့အတွက်လည်းတောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးတဲ့ပရိသတ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်ဝပြီးအားလုံးပျော်ရွှင်ကြပါစေလို့ဆုတောင်းပေးပါရရှင်ကျေးဇူးအများကြီးတင်ပါတယ်